အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုးစိုးလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ကိုမိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောဇာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီကနေ့မျှဝေဖတ်ကြားပေးသွားမှာကတော့ဆရာမင်းသီဟရဲ့ဩလာပိုင်း25ရက်ကနေဩလာပိုင်း21ရက်အထိ9ရက်သာသမီများအတွက်တပတ်စာပေတင်ဟောစတန်းဖြစ်ပါတယ်ပထမဦးစွာတလင်းကနေသားသမီးများအတွက်ဒီတစ်ပတ်တလင်းကနေသားသမီးတွေဟာငွေကြေးအဝင်နဲ့အထွက်မမျှတနိုင်တဲ့ကာလရှည်တစ်ခုကိုဖြတ်သန်းနေရဆဲဖြစ်ပါတယ်အလောက်အကိုက်တိကိစ္စစကားပြောဆိုခြင်းလုပ်ငန်းလည်လာခြင်းလောက်သစ်တွေ့ရှိခြင်းများဖြစ်ပေါ်လာတတ်ပါတယ်ကျန်းမာရေးထိခိုက်သွားတတ်သလိုဖုန်းကိစ္စမြေကိစ္စအမွေကိစ္စပြဿနာတွေပေါ်လာတတ်ပါတယ်မိဟောက်ဆွေဟောင်းနဲ့အကြီးကဲဆရာသမားများရဲ့အကူအညီအထောက်ပံ့ကောင်းတွေရရှိလာနိုင်ပါတယ်စက်ပစ္စည်းနဲ့ဖုန်းမြေအမွေကိစ္စအယောင်အဝယ်မှာကျုံဆုံရတတ်တဲ့အတွက်အခက်မသိရင်အမှုရင်ဆိုင်ရတတ်တဲ့အထိဖြစ်တတ်ပါတယ်အထူးသတိထားရမှာဖြစ်ပါတယ်အင်းတွင်ရဲ့ပြဿနာမကြာခဏဖြစ်ပေါ်နေတတ်သလိုမိမိနဲ့မိမိရဲ့လုပ်ငန်းတွေကိုတပားသူကမကောင်းတဲ့အတတ်ပညာနဲ့ပြုလုပ်ထားသလားလို့တော်လို့တော်လို့အတွေ့များဖြစ်ပေါ်နေတတ်ပါတယ်သူများလည်းပြုစားထားတာမဟုတ်ပဲမိမိရဲ့ကံကြမ္မာကဖြစ်နေတာပဲဖြစ်ပါတယ်ကျမ်းမာရေးအနေနဲ့ကတော့အစာရင်ယောဂါဗိုက်နာလေထောခံစားရတတ်ပါတယ်အခြေအနေနဲ့ကတော့ရှစ်သူမရှိသေးတဲ့လူငယ်များအနေနဲ့အရှိတ်အစ်တွေ့ရှိရတတ်ပါတယ်တပတ်တာကာလအတွင်းအကျိုးပေးတဲ့အယောင်အနေနဲ့ကတော့နှုတ်နှစ်ယောင်နဲ့တနခါယောင်တို့ဖြစ်ကြပါတယ်တလင်းကနေသားသမီးတွေအတွက်တပတ်ကြာရတရာကတော့မိမိရဲ့မွေးနေ့နံတောက်မှာဩဇာလဲညွတ်ဆက်ကလူတန်းပြီးလိုရာစုကိုတောင်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တလင်းလာသားသမီးများအတွက်ဒီတစ်ပတ်တလင်းလာသားသမီးများဟာလောက်သေးကိစ္စအလောက်ကိစ္စစီးပွားရေးကိစ္စများဆန္ဒမစောသင့်တဲ့အချိန်ကာဖြစ်ပါတယ်အခွင့်အရေးမရရှိသလိုငွေကြေးရရန်ရှိသောလုပ်ငန်းများကိုမိမိကစိတ်မပါဖြစ်နေတတ်တဲ့အတွက်ရရန်ရှိတဲ့ငွေကြေးများမရရှိပဲဖြစ်သွားတတ်ပါတယ်ဖုံးအဟောင်းဝယ်ယူခြင်းမြေကိစ္စအမွေကိစ္စပြဿနာပေါ်တတ်ပါတယ်ဖုံးပြခြင်းဖုံးပြောက်ခြင်းများကြောင့်မကြာခဏငွေကုန်ကြေးကျများနေတတ်ပါတယ်မိတ်ဆွေဟောင်းဆရာသမားအထက်လူကြီးအကြီးကြီးကဲများရဲ့အကူအညီထောက်ပံ့ကောင်းများရရှိလာတတ်ပါတယ်လုပ်ငန်းကိစ္စရများမိသားစုကိစ္စရအတွက်ခရီးသွားစရာကိစ္စရများပေါ်ပေါက်လာတတ်ပါတယ်ဒီအချိန်မှာခရီးသွားခြင်းအပြင်ကံစိုးမှသွားရာမိုးလိုက်လို့ရွာဆိုသလိုတွေ့ကြုံခံစားရတတ်ပါတယ်ကျမ်းမာရဲ့အနေနဲ့ကတော့အစာအိမ်ဝေဒနာရှောင်းဆိုးခြင်းတွေခံစားရတတ်ပါတယ်အခြေရေးအနေနဲ့ကတော့ခိုင်မာစွာတိဆောက်ရှင်တဲ့ရှိခီးလမ်းမှာပြဿနာတွေတကြက်ကြက်နဲ့ဖြစ်နေတဲ့ကာလဖြစ်ပါတယ်တပတ်တာကာလအတွင်းအကျိုးပေးတဲ့အယောင်ကတော့အဆိုင်ယောင်နဲ့အပြာယောင်တို့ဖြစ်ကြပါတယ်တလင်းလာသားသမီးတွေအနေနဲ့တပတ်စာရတရားအနေနဲ့ကတော့သီလရှင်များကိုငွေ90ဒါမှမဟုတ်ရင်900ကတ်လို့ပြီးလိုရာစုကိုတောင်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်အင်္ဂါသားသမီးများအတွက်ဒီတစ်ပတ်အင်္ဂါသားသမီးလေးတွေဟာငွေကြေးပူသောကားလေးတွေဆက်တိုက်ဖြစ်နေတတ်သလိုကျွေးပူလေးတွေကြောင့်ပဲလုပ်ငန်းတော်ကြီးလိုခြင်းအလောက်သစ်ပြောင်းလိုခြင်းလက်ရှိလုပ်ငန်းမှာ
lesi longan gane, cha longan, piang lojin. Wengwe bomo yaji lojin, a tueko sekumia, pibone da de shinka pibare. Longan de dojijin, piangjin, wejijin, myon nanjin, longwa, ma pulo tine shinka la pibare. Tegelo pulo keme soin. Mimi lema shine de, wejijin mia ba konsum dabi, a tueba tenda pare.世界最多面的那个肉，十比十呢，十八月六街烧肉人的面，那地基基差不六二点新加坡吧的。世界大金，世界呢十比十面标送大金，银十比十面叫谁用谁干，也是看着个幺幺的吧的。地心地干了嘛，我啥到到标标，我大没有超金也嘛皮吧的。Jamai Ninagaro, Majakana, Shangso Dajin, a so yao yanjin. Ayon yo anijinet. Ayon yo anijin zare, wouldn't I reo, Kanzaya da bade. Achi Ninagaro di Shinkama, Shitunet, Lankwaya da bade. Abadagala dwin, a jo beda yao Ninagaro, Migo yonet, a ne yao do pitcha bade. Yedia Ninagaro.Mimi ne impayama ya guson saka ludambi loya sugo tauyama pipare kamya jesu de mare. Bodu dadmi miadwe, didaba bodu dadmi lureha. Anya sore shinere subeme, say that jankai dure, kao e in a sinza lokai ne durega, anya ne ne da pare. Inuye bulure shine da pare.A pingo paucialo miare, midazu a twin piadanare, shine da pare. Lumuya gezarima, kuni tindago, kuniba, tabeme, tumyaja, mnyami o, the rita mapche pare. Elamam hoi, tumya piadana, kopiadana, pia da pare. Sekuta the mia, a ya tempo, maloere, shinkale, pia pare. Alozi wana padae, low lesa alodigo, sell it, low salt in the shinka pia pare.A this side, I'm you. Long I shed you in our mule, did about my arm a bit in the shinka pipare. Yather night, they allowed it, Miss Widigo, done nay them yet. Shown twenty on Josa Yama pipare. Digalama, a little lady, may you ever be low yard at bare. Sagab yours, singing being nathan bare, Sagane, no nera, gauzum chima gala pipare.A she in Nagaro, Matema pe, she do how, yeeza howne, bian a sin be da bade. In our in Nagaro, in our ye bulldogare, she ne da bade. Binya in Nagaro, then dende a sima she de dwe, nyan wuria, say tobo, lo at the shinka pi bade. The bada gala dwe, a jo bid a youngaro, she o yaw, a wai yawne.A bia nunu le a young no pitcher bade. The bada do ye diagaro, no one no piama calubi, loya sugo, tangyama, pipare, kamia, jesu de mare. Jadabade that me mia dwe. Did about jadabade that me re negaro, digala madri taya maga. Mimi yungi leza yare duga, mimi go lane le twada bade.Sing ye say show at a jaunt yard regaro, Mimi loji in the Iago, Lule Gugu, Mayana Yabe Chipare. Baga Zagomaso, a kailere jung bima, omin thought about it. Allow the siwa the side the nea the dema, a simbi omin mure, yada bade. Jamai in Nagaro, Mimi ma, a can she be thy yoga how, whether not how to wear.When la da bade. Payaziri yawaro mia, Paji gaja mia, let's song yagre so you know. Ainma tisha go with tadin at shinka pipade. Achi in Nagaro, Nale mu a piwa shida chidu yaw, say sham ye ya balime. Indaw in Nagaro, Kadagasa pisiamia, she ne da bade.The bada gala doing a jubilee at Yongaro, a pew yawn at Ban Yong do Pibare. Did a bat, a gowns on Yidiagaro,
မိမိစီမာရှိတဲ့ဖနာဟောင်းပြတွေကိုအမိုက်တောင်းထဲမှာစွန့်ပြစ်လိုက်ရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တောက်ကြသားသမီးများအတွက်ဒီတစ်ပတ်တောက်ကြသားသမီးလေးတွေဟာစန့်ကျင်အပြင်ပပြဿနာလေးတွေမကင်းဖြစ်နေတတ်ပါတယ်ငွေကြေးအဝင်ရှိပေမဲ့လူမိုက်နဲ့ငွေအတူမနေဆိုသလိုပဲငွေမမြဲတဲ့ကာလဖြစ်ပါတယ်ကြိုးစားသလောက်ရရှိသင့်တဲ့ငွေကြေးလောက်အားနဲ့တန်ဖို့မမျှတတဲ့ငွေကြေးမျိုးသာဖြစ်နေတတ်ပါတယ်မိတ်ဆွေဟောင်းဆရာသမားဟောင်းများရဲ့အကူအညီအထောက်ပံ့ကောင်းများရရှိတတ်ပါတယ်ဒီရှင်ကာလမှာထူးသတိပြုသင့်တာကတော့ယဉ်တိုက်မှုအန္တရာယ်ကိုသတိပြုရမှာဖြစ်ပါတယ်ဒီရှင်ဒီကာလဟာဘာပဲလှုပ်လှုပ်လက်ပိတ်နေတယ်လို့ခံစားရတဲ့အရှင်ကဖြစ်ပါတယ်စီးပွားရေးကိုလောဘမကြီးတဲ့အချိန်ခါပြပြီးလောဘကြီးမိမယ်ဆိုရင်တော့ရငွေထက်ကုန်ငွေကပေါများနေတတ်တဲ့ကာလဖြစ်ပါတယ်ငွေကြေးကိုသူတစ်ပါးကိုအာမခံပေးခြင်းလုပ်ငန်းအာမခံပေးခြင်းအတိုးငွေရှိယူခြင်းများမပြုတ်လောက်သင့်တဲ့ကာလဖြစ်ပါတယ်စန့်ကျင်ဘက်စကားများပြဿနာများပြောဆိုနေရတတ်ပါတယ်ကျမ်းမာရဲ့အနေနဲ့ကတော့အာယုံကြောအာနေခြင်းမကြာခဏခေါက်ကြိုက်တတ်ခြင်းရှောင်းဆိုးတတ်ခြင်းများခံစားရတတ်ပါတယ်အခြေရဲ့အနေနဲ့ကတော့ခဏခဏစိတ်ကောက်တတ်တဲ့ရှစ်သူပြဿနာရှာတတ်တဲ့ရှစ်သူဟာသင်္ဘောရဲ့လက်တွဲဖို့အစစ်ပဲဖြစ်ပါတယ်တပတ်တာကာလအတွင်းအကျိုးပေးတဲ့အယောင်ကတော့အစိမ်းရောင်နဲ့အနေရောင်တော့ဖြစ်ကြပါတယ်ကြသပတိနဲ့အင်္ဂါနေ့တွေကကံကောင်းတဲ့နေ့လေးတွေပဲဖြစ်ပါတယ်။ယရိယာအနေနဲ့ကတော့ဩဇာငါးညွန်းကိုဖျားမှလူပြီးလိုရာစုကိုတောင်းရမှာဖြစ်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။စနေသားသမီးများအတွက်ဒီတစ်ပတ်စနေသားသမီးလေးတွေဟာလုပ်ငန်းကိစ္စစီးပွားရေးကိစ္စအတွက်ခရီးဝေးတွေထွက်ရတတ်ပါတယ်။ငွေကြေးအဝင်ကျန်းအထွက်ကျန်းဖြစ်နေတတ်သလိုလုံလိုင်းခံရတတ်ပါတယ်အိမ်တွင်းပြဿနာတစ်ခါတတိုင်းမိမိလုပ်ငန်းမှာဂုံပိတ်ခါနဲ့အောင်မြင်မှုကိုထိခိုက်တတ်ပါတယ်လုပ်ငန်းအတွင်းစိတ်မပါတတ်ခြင်းအိမ်မှာနေလို့စိတ်မရှိတတ်ခြင်းအပေါင်းအသင်းမိတ်ဆွေများနဲ့ပျော်ပါနေတတ်ခြင်းကြောင့်အိမ်တွင်းပြဿနာမကြာခဏဖြစ်ပေါ်နေတတ်ပါတယ်ဆက်ပစ္စည်းကြောင်းလုပ်ငန်းနှောက်နှေးနေရခြင်းမကြာခဏပြည့်နေတဲ့ဆက်ပစ္စည်းများကြောင်းငွေကုန်ကြေးကြများပြီးလုပ်ငန်းမတွင်ကြေးခြင်းတို့ကြုံဆုံရတတ်ပါတယ်။ကျမ်းမာရဲ့အနေနဲ့ကတော့ကတွင်ပြတ်တိုက်ခြင်းခါနာတိုက်ခြင်းအကျောတက်ခြင်းတွေဖြစ်ပေါ်လာတတ်ပါတယ်။အခြေရင်းအနေနဲ့ကတော့သင်အပေါ်မှာအလိညာအရှိန်များနဲ့တွေ့ကြုံနေရပါတယ်။တပတ်တာကာလအတွက်အကျိုးပေးတဲ့အယောင်တွေနဲ့ကတော့အနီရောင်နဲ့အဝါရောင်ဖြစ်ပြီးဒလင်းငနေဗုဒ္ဓဟူဒီနှစ်ရက်ကတော့ကံကောင်းတဲ့နေ့တွေပဲဖြစ်ပါတယ်ဒီတစ်ပတ်အတွက်အကောင်းဆုံးယတရားအနေနဲ့ကတော့ဒါညွန့်ကိုညွန့်ကိုမွေးနေနာနဲ့မှလူတန်းပြီးလိုရာစုကိုတောင်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုကျွန်တော်မျှဝေပေးတာကတော့ဆရာမင်းသီဟရဲ့ကိုနေရဲ့သားသမီးများအတွက်တပတ်စာဘေဒင်ဟိုးစတန်းပဲဖြစ်ပါရခင်ဗျာကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိခဲ့တဲ့ဆိုရင် like comment တွေဝင်ရေးသွားနိုင်သလို subscribe ဆိုတဲ့အနီစာတန်းကိုမနှေးရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်အခုအစီအစဉ်တင်ဆက်သူကကျွန်တော်ဒေဝဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအလုံးစိတ်ချမ်းသာခြင်းအိုဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်